ဘူဆောင်းနေတယ်ပေါ့နော်အခုဒီဒီမြန်မာနိုင်ငံမှာကင်းပြင်းနေမှာပေါ့နော်ဟိုပျောက်လို့လူတွေကမေးကြတယ်ပေါ့နော်ဟုတ်ကဲ့ဘူဆောင်းနေနဲ့ဘာတွေလောက်လဲဟိုဘယ်မှာသွားဘာတွေလောက်ချားနေလဲပေါ့တစ်ချက်လောက်ပြောပြရအောင်ကျွန်တော်ပျောက်နေတာမဟုတ်ပါဘူးနော်ဟိုစင်ငယ်စင်ငယ်နော်ညွန်ကြက်အသီးသီးနဲ့နော်ဟိုတက်ကထုတ်ပေရတဲ့အတွက်ကြောင့်နော်စစ်လုံငန်းစင်းနေကျွန်တော်ဘာလုပ်မလဲဆိုတော့အဲကျွန်တော်လေ့ကျင့်နေတာတက်မြောက်မှာပေါ့နော်တက်ပွဲဖြစ်တဲ့ကိစ္စပြီးတော့ကိုပါကြီးတည်တဲ့ကိစ္စပေါ့နော်ဟိုကူပါကြီးတည်ရလဲကောက်ကောက်မို့တချုံတယ်လို့ပြောတာပေါ့နော်ကူပါကြီးတည်ရရရဆက်တည်လို့တချို့တရင်တွေပေါ်ပြတာမဟုတ်အဲ့ပေါ်မှာဘယ်လိုတော့တတ်မိလဲဒီကိစ္စနဲ့လဲဟိုကျွန်တော်ဟိုဘယ်လိုပြောမလဲဟိုတိုင်းပြည်ပြည်သားသိစေချင်လို့ကျွန်တော်ဒီတရင်စာစီရင်ပွဲလုပ်တာမှန်တယ်အဲ့ဖြစ်တယ်ဘာကြောင့်လဲဆိုတော့ပါကြီးကအမှန်တမ်းမှဟိုဘယ်လိုပြောမလဲဟိုစိတ်ကောင်းစိတ်နာကောင်းရှိတဲ့လူအဲ့ကျွန်တော်တို့နဲ့သွားနေတဲ့ချိန်မှာနော်ဟိုတနက်အတူလေးတလက်ပြေးကန်တော့မကန်ဘူးဟိုကျွန်တော်တို့နဲ့ဟိုသွားလာနေတဲ့အချိန်မှာကြာလို့ရှိအမြဲတမ်းကြံတာပေးတယ်မကြခင်ညဉ့်ညဉ့်လမ်းပေါ်ရောက်တော့မယ်ဟိုတက်တယ်စီကန်းစီဖို့ကျွန်တော်တို့အမြဲတမ်းသူသူသိဟိုဆုံးမပေးတယ်နော်နောက်ပြီးတော့ဒီစစ်ဖို့တိုက်ဖို့ခက်ပြီးတော့လူခါမပြောဘူးနော်အခုသူတည်တဲ့နောက်ပိုင်းမှာဟိုလူမသိသူမသိစတဲ့ပုံမှာကျွန်တော်တို့လူဆိုလို့ဆွတ်ဆွဲပြောဆိုရတယ်ဆွတ်ပြောစင်မှာကျွန်တော်ရဲဘော်တယောက်နော်ခိုင်လေးဆိုတဲ့ရဲဘော်တယောက်ကိုအဲ့ဒါပါကြီးဆိုပြီးတော့ဟိုဟိုအင်တာနက်သတင်းမှာစာမျက်နှာမှာကျွန်တော်တွေ့ရတယ်ပါကြီးမဟုတ်ပါဘူးနော်တကယ်တမ်းကျတော့စစ်သားလည်းမဟုတ်ဘူးခေခေကိုဖွဲ့ဝင်လည်းမဟုတ်ဘူးနော်ပြန်ကြည့်မယ်ဆိုလို့ရှိရင်သူတို့လူတွေကျွန်တော်တို့ဖမ်းတဲ့ခါကျတော့ကျွန်တော်လက်ဖမ်းနဲ့မတွေ့ဘူးเนาะကျွန်တော်ရဲဘော်တွေကျွန်တော်ဟိုအမေ့ပြေးတယ်ပေါ့အင်းတို့ဖမ်းတဲ့လူကိုမင်းတို့လုံးဝလက်ဖမ်းနဲ့မတွေ့နဲ့เนาะငါတို့ယူနီဖောင်းချုပ်ခိုင်းတဲ့အတွက်ကြောင့်သူတို့ယူနီဖောင်းချုပ်ခိုင်းပါငါညံ့ရဲသွားပြီးဆွနေတဲ့အချိန်မှာငါတို့သနသိရဲ့ဆိုသူတို့သနသိမှာကျွန်တော်အဲ့လိုပဲဟိုတဲ့ညွှန်ကြားတယ်တော့အခုကျတော့ဒီကျွန်တော်တို့ရဲ့အလွတ်သမားသတင်းထောက်ကိုเนาะဘူရဲဆက်တက်ပြီးတော့ဟိုကောင်းကောင်းမွန်တကြူတယ်ဆိုပြီးတော့အမျိုးမျိုးပြောတယ်เนาะဖော်တဲ့ခါကျတော့သွားတော့မရှိနော်မြင်နိုင်ရတာမရှိဖြစ်တယ်အဲ့ဒါနောက်ပြီးတော့ဦးဆန်းစစ်လာဒီစွန်လိုင်းကော်မရှင်အနေနဲ့ပြန်ဆင်းပြတဲ့အချိန်မှာလည်းအချက်တွေမပြည့်စုံဘူးမပြည့်ပြည့်စုံတာကသူကျွန်တော်တို့ကိုနော်လာပြီးတိုက်နေတဲ့အချိန်မှာကျတော့သူတတ်မှန်နဲ့နော်တတ်မှန်တတ်မှန်နှစ်နှစ်တတ်မှန်တမပါတယ်စက16ပါတယ်နော်နောက်ပြီးတော့စက17ပါတယ်အဲ့ဒါကိုအမှတ်22အမှတ်16ဆိုပြီးတော့ဟိုမယုံမလုံနေပြောတာတယ်နော်အဲ့ဒါပြန်ကြည့်မယ်ဆိုလို့ရှိရင်ဟိုနားမလဲလူတက်ကြောင်းနားမလဲလူတော့အမှ20နှစ်ဆိုတာဟိုတက်ရင်သူထင်လားအမှတက်မှနှစ်နှစ်နော်နောက်ဆက်က16ဆိုတာဒီကော့ကလစ်မှာဟိုထိုင်နေတက်နော်ကက16ကဒီတွေ့အတွေ့မှာဆက်က10နှစ်ကဒီကော့ကလစ်မှာထိုင်နေတက်သူအောက်မှာသူရဲ့ဒီဆက်က10နှစ်လက်အောက်မှာဆိုတက်ရင်ဟိုဆက်ရင်ရှိတယ်အပြန်ကြည့်မယ်ဆိုလို့ရှိရင်ဟိုရှင်းရတာဟိုမလိုက်တပတ်နေလောက်တာဒါကျွန်တော်တို့တိုင်းပြူဆက်ပြီးလိမ့်နေတယ်ဒါသူရှင်းရတဲ့အချက်တွေမပြည့်စုံဘူးနောက်သူတင်းစီရရှိတဲ့အချိန်မှာကျွန်တော်တို့စီကရှိတဲ့ကံဟိုဇီးစုတင်လှန့်စင်ကတော်လည်းစေကျွန်တော်နိုင်ငံတော်အခွန်သွင်းရတယ်ဒါကျွန်တော်ကားမဟုတ်ကျွန်တော်အသိမဲ့ရွှေတွေကပေးစီလို့အမေစီဝေးသွားမယ်ဖြစ်တဲ့အတွက်ကြောင့်အဲဒီကားစီဝေးမှာသုံးမှာကျွန်တော်သုံးတယ်အဲဒါအခွန်ဆောင်ရတဲ့ကားနောက်ခုနစီကြတော့ကျွန်တော်ရဲဘော်တွေစီးတာနော်အဲ့ဒီစီလဲဟိုနိုင်ငံတော်ကပေးတဲ့ပတ်စံပါဗျအဲပြန်ကြည့်မဆိုလို့ရှိရင်တော်လည်းစေကားဝယ်မယ်ဆိုလို့ရှိရင်လည်းစေကားတစ်စီးက300ကျော်ဟုတ်တယ်ဗျာတော်တယ်မလဲသွားမြို့မှာသွားရတာဒါလည်းသူတို့ပတ်စံပါဗျနော်အခုကဟိုဒီအခွန်ဆောင်ရတဲ့ကားကိုလည်းသိမ်းတယ်ဒီဟိုလေးလည်းသိမ်းတယ်အဲ့ဒါကြတော့ဘာကြောင့်ဒီစွန်လိုင်းကော်မရှင်ကမဖော်ထုတ်တာလဲเออအဲ့ဒါကြောင့်ဒါတွေကိုသိစေချင်လို့အဲကျွန်တော်ဒီသတင်းစာစီးနှုံးပွဲလုပ်တာဘုံဆောင်အနေနဲ့ပေါ့နော်ဒီကဘီကနေပြီးတော့ဟိုရတုဖြုတ်ခံထီးတဲ့တောင်ဝမ်းရဆိုင်ခံထီးတယ်ပေါ့နော်အဲ့ဒီပေါ်ကဘာပြောချင်မှရှိပါလဲဩကျွန်တော်ဒီတောင်ဝမ်းရဆိုင်တာတို့ရတုဖြုတ်တာတော့ဒါမဆမ်းပါဘူးစစ်တပ်မှာဟိုဖြုတ်တာတို့ရဆိုင်တာဆိုတာဒါဘယ်တတ်မဆိုရှိပါတယ်နော်တစ်ဖက်ကလည်းကျွန်တော်တို့လူကြီးတွေကကျွန်တော်တို့ခေါင်းဆောင်တွေကနော်ဟိုငင်းငယ်ရဘလောက်ချစ်မြတ်နိုးလဲနော်သားသမီးတွေကဆွန့်လို့ပြီးတော့ငင်းငယ်မဖြတ်တဲ့လမ်းကြောင်းပေါ်မှာသူကဟိုတက်နိုင်မှုတက်ကျွန်တော်ဖြုတ်တာပါနော်အဲ့ကျွန်တော်အနေနဲ့လည်းဟိုကျွန်တော်တို့ရဲ့ဟိုနိုင်ငံတည်ငြိမ်ဖို့အတွက်ကျွန်တော်တို့အဖွဲ့ကြီးနဲ့လက်ရှိစစ်အစိုးရနဲ့နော်အာဏာပိုင်နဲ့အဆင်ပြေဖို့အတွက်ကျွန်တော်ထောက်ရဆိုလဲကျွန်တော်အတွက်ဟိုဘယ်လိုပြောမလဲဟိုစိတ်မကောင်းအောင်ကလွယ်ပြီးဘာမှတတ်နိုင်ဘူးနော်အဲအထူးဖြင့်ခေါင်းဆောင်တွေကငင်းငယ်အောင်မပြတ်စီချင်လို့ကျွန်တော်လွယ်လေးလေးကူလေးနဲ့ဒီတက်ကဟိုထောက်တယ်ပဲရှိတယ်တခြားဘာအကန့်မရှိပါဘူးကော်သူလေး OKF အခုဆိုရင်ဗျူဟာမူခန့်လဲတယ်ပေါ့နော်ဟုတ်ကဲ့ဒီခန့်လိုက်တဲ့အပေါ်မှာပြည်သူလူထုအတွက်ပေါ့ဗောနော်ဒီကရင်ပြည်သူလူထုအတွက်ပေါ့ဗာအကျိုးဆောင်ရမယ်လို့စဉ်းစားထားလိုက်မယ်ဒီကော်သူလေးအနေထားပြောမယ်ဆိုရင်အရန်အောင်လေးကြီးတယ်ဒီကော်သူလေးနဲ့ပတ်သက်ပြီးတော့ခြုံရင်းကြည့်မယ်ဆိုလို့ရှိရင်နော်အခုဆိုလို့ရှိရင်ဗိုလ်ချုပ်အောင်ဆိုင်တမိုင်းဝင်ခွေပြောင်းနှစ်တရာမွေးနေ့ဝယ်လည်းမကြိုင်ရင်လှုပ်တော့မယ်ကော်သူလေးလည်းမခွေပြောင်းအောင်ဒါခေါင်းဆောင်ကြီးတွေကဟိုစီစဉ်စီမံတယ်ဗျဆိုလို့ချင်တာပြန်ကြည့်မယ်ဆိုပြေဝတဲ့လက္ခဏာတွေတော့မရှိဘူးပေါ့ဆိုစမိုင်းတရာသွားမဲ့ခီးကိုပထမချင်းလမ်းတလန်းလေးပြုလိုက်တဲ့အနေထားပါပဲရှိတယ်ဟုတ်ကဲ့ပြည်သူလူထုအတွက်ဘောနော်ဗာအကျိုးဆောင်ရဖို့စီလေ။ပြည်သူလူထုအတွက်ကတော့ကျွန်တော်တို့ကဟိုတော်လိုင်းရေးလောက်ပြီးဆိုလို့ရမှာကျွန်တော်တို့ပြည်သူလူထုအကျိုးအသေးဖို့စီအများကြီးရှိတယ်။လက်ရှိရောက်နေတဲ့တော်လိုင်းနှစ်ပေါင်း60ကျော်ကျွန်တော်ပြည်သူလူထုအကျွေးဆက်မှာရှိတယ်။ဒီနေ့ဒီနေ့အထိကျွန်တော်ပြည်သူလူထုကိုအကျွေးမဆက်နိုင်သေးဘူး။နော်မဆက်နိုင်တဲ့ပြည်ဆိုလို့ရှိရင်ဟိုလက်နဲ့ကင်တဲ့သူတွေကပြောတော့ကိုယ့်မျိုးသားအတွက်ကိုယ့်ပြည်သူအတွက်အသီးသီးပြောရတယ်။တကယ်တမ်းကျတော့
ကောင်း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 နေပေါ့။တော့ကြီးတဲ့လူကြီးငယ်တဲ့လူကြီးငယ်ပေါ့။ဟိုဘယ်လိုပြောမလဲ။အမျိုးသားအတွက်ပြည်သူအတွက်ပြီးတော့ခုတော်လုပ်ပြီးတော့ဟိုခံစားစံထားတာပဲမြင်တွေ့ရတယ်။နော်။တော့လက်နဲ့ကင်တဲ့လူတွေကဟိုအမတမ်းမှယုံမကောင်းနဲ့။နော်လက်နဲ့ကင်တဲ့လူတွေက။နော်လက်နဲ့ကင်သားပြီးဟိုဒီအာနာရှိပဲဆိုလို့ရှိရင်ဟိုလှုပ်ချင်လို့လှုပ်ကင်လို့ကိတ်တန်ချုံချင်လို့ဆိုရင်လက
ဟိုရောင်းပြရမဟုတ်သေးဘူးကျွန်တော်ကြောက်တောင်းနေကျွန်တော်တို့တန်လာရကျွန်တော်တို့ဘာမှမရောင်းသေးဘူးဒါကြောင့်ပြည်သူလူထုကိုကျွန်တော်တို့ဟိုလောက်ပြနိုင်တဲ့အချက်ရှိတယ်ပေါ့ကျွန်တော်လက်ရှိအစိုးရလိုခလိုနီတွေကိုရောင်းပိုင်ခွင့်ရှိတဲ့နေ့ကျွန်တော်တို့လောက်ပိုင်ခွင့်เนาะအခွင့်အရေးပေးတဲ့နေ့ကြလို့ရှိရင်ကျွန်တော်ပြည်သူကိုလောက်ပြမဲ့အဲညှို့လိုက်ချက်တွေအများကြီးရှိပါတယ်ဒီချိန်မှာကျွန်တော်တို့ဘွားတော်မှเนาะကျွန်တော်တို့တပုံလိုတော့မသိရင်အဲဘာလဲဟိုခွန်းထောက်သားလိုဟိုမလှိုက်တပအမျိုးပြောရတယ်ထုံနီသူစွာပဲနောက်ပြီးတော့ဒီစက်ကဆက်ကိုနီးပြပါဒီဘုံမူကြီးအောင်မျိုးကကျွန်တော်ပြစ်မယ်လို့တော့သူကအဲ့လိုပြောရတယ်အထက်ကညွန်ကြားချက်ရောက်အေးသူကျွန်တော်ကိုအဲ့လိုပြစ်မယ်ဆိုလို့ရှိလို့ရှိရင်เนาะကျွန်တော်လည်းကျွန်တော်ကိုပြန်ပြီးကာကွယ်ဖို့တောက်ပြန်ဖို့ဟိုအသိရှိပါတယ်ဆိုတာကျွန်တော်ဒီကနေ့ပြောစီချင်းတယ်เนาะနောက်ဆိုလို့ချင်တာဟိုတမန်တော်ဖြစ်တဲ့နိုင်ငံတော်ဖြစ်တယ်ဆိုတာသဘောထားကြည့်ရမယ်ကျွန်တော်ပြောချင်းတာเนาะကြည်တဲ့မှုကိုငဲအောင်ငဲတဲ့မှုကိုပြောင်းအောင်လုပ်ရမယ်เนาะအခုတိုင်းရင်းသားတခြားတွေကဟိုဘယ်လိုပြောမလဲတိုက်ဝဲအောင်အကျင်ရာလည်းဖြစ်တယ်เนาะထုတ်ပယ်ခြင်းမရှိဘူးเนาะပြန်ခြုံပြီးကြည့်မယ်ဆိုလို့ရှိရင်เนาะအမှကျွန်တော်သင်ခန်းစာအများကြီးယူသင့်တယ်เนาะအဲသူကျွန်တော်အဲ့လိုဖြစ်မယ်ဆိုလို့ရှိရင်เนาะပထမမှဟိုဒီအဲသူတို့လုံနေတဲ့ငင်းငယ်ရမအောင်မြင်ဘူးเนาะပွင့်လင်းမြင်တာမှုလည်းမရှိဘူးအခုစဉ်တိုင်းရင်းသားတွေမှာဟိုကချင်းတွေမှာစနက်စံတွေအရန်ပေါက်နေတယ်ကချင်ရသနတ်ဆန်ကျွန်တော်တို့ ਨੇ ဟိုတစ်ထပ်တည်းခန်းစားရတယ်နော်အဲကျွန်တော်တို့ယူနီဖောင်းဖွင့်ထားတဲ့နော်ဟိုစစ်တီတွေရောနော်အဖိနှိတ်ခံပြည်သူတွေရောနော်ကချင်မှာပေါက်တဲ့သနတ်ဆန်ဟိုကျွန်တော်တို့ရဲ့အသားကိုထိသလိုအဲကျွန်တော်တို့နားပါတယ်နော်တန်ကြည့်မယ်ဆိုလို့ရှိရင်ဒါကရင်ကိုရောက်အောင်ရပ်ပြီးတော့ကချင်ကိုပြတ်ချင်မုန်းမယ်နော်ဒါတွေကျွန်တော်သင်ခန်းစာခေါင်းခေါင်းရတယ်နော်ဒါပေမဲ့လက်ရှိဒီသမဏသီးတော်လကောင်းလက်ရှိဘုချုပ်မင်းအောင်လကောင်းဒီလိုမလုပ်ပါနဲ့ငင်းငယ်ရုပ်စည်တဲ့မှန်နဲ့လုပ်ရင်မြင်းကြီးလည်းပုတ်မလို့ရပါတယ်နော်ပွင့်လင်းမြင်တာမှုရှိတယ်လွတ်လပ်ခွင့်ရှိတယ်သတင်းစာသမားတွေဖန်ချဖန်နော်လက်နဲ့မရှိတဲ့လူအနိုင်ကျင့်လို့ကျင့်အခုဆိုရင်ကြည့်ပလားဒီနော်အုံးလာတို့ညီမျိုးစင်တို့ဒါလည်းဟိုဆက်မကောင်းကြပဲနော်သူနဲ့ပါတဲ့သူရဲ့လှုပ်ဖို့ခိုင်မဲ့နေရှိတယ်ဒီလူတွေကကိုတိုင်းပြည်ပြည်သားမှာတာဝန်ရှိတဲ့လူကြီးတွေသိစေချင်လို့လိုက်ပြီးတော့ပြောတာနော်ဟိုဘဒူမဟိုပတ်စံရပြီးဟိုလာစာရပြီးပြောတာမဟုတ်ဘူးဒါတွေကိုလည်းဟိုဘယ်ပုံမှန်တွေမျိုးတက်အကျွေးချံပုံမှန်နဲ့အကျွေးချံထောင်တန်နဲ့ပြန်ပြီးတော့အကြောင်းပြပြီးဖန်ထည့်ရတယ်နော်ဒါရပါတယ်ဒါပေမဲ့လက်နဲ့မရှိတဲ့လူလွန်လင်းတခုနဲ့ဖမ်းရမယ်နော်ဆောင်းအောင်တော့လွန်လင်းတခုနဲ့ဖမ်းမခံဘူးနော်အဲဒါပေမဲ့ဘာမှမထုတ်ပြန်ဘူးဆိုလို့ရှိလို့ရှိရင်လည်းနော်ဆောင်းအောင်နေနဲ့နော်ဟိုတပုံဝဲပြောပြောအစောင်းချမ်းသူဝဲပြောပြောအကိုကိုကခွင်မလို့အသိမယ်နော်ဒါပေမဲ့လက်ရှိတမတော်ကိုကျွန်တော်ချီမုံတိုက်ခိုက်လို့မရဘူးနော်အပြုတ်တက်လို့မရဘူးနော်သွားလန်းလာလန်းမဖြောင်းအောင်ကျွန်တော်အနောက်ဆက်ပြလို့ရတယ်နော်ကျွန်တော်ပျောက်ကြားစစ်နဲ့ကျွန်တော်ဝင်လို့ရတယ်အဲမသိကျွန်တော်အကြမ်းတော့ဖြစ်မယ်အထက်ကမိတ်နော်เออตรงนั้นน่ะผิดมั้ยสิจนเราผิดมั้ยโลเออจนเรเยเยลิลิอติลิเปล่าเนาะบาจ้าจนเราตรุเปล่าแกเฉินมาถั่วเนี่ยตนะตาจนเราโหมาถั่วเนี่ยตนะตาเราขันษาแล้วแต่จ้ะเออจนเราโหเนาะอเมกหญ่นจ้าเจยะบุมูจีอ๋องမျိုးก็เปล่าแต่จ้ะเนาะตูผิดมั้ยเปล่าแต่จ้ะจนเราเลยตูเนาะโหเปลี่ยนผิดมั้ยสุดาอติลิจนเราเปล่าโอเคမြန်မာနိုင်ငံအစိုးရဘောเนาะဘာပြောကျင်တာစိလိုက်ဒီနေရာနေဘောจนเราပြောကျင်တာလက်ရှိအစိုးရဘောလေဟိုနိုင်ငံတကာမှာဂတိကိုပေးထားသလိုပေါ့လေလက်ရှိရောက်ရှိနေတဲ့ငင်းငန်းရင်းကိုဟိုမပြတ်အောင်ထိသိမ်းပြီးတော့ဟိုစေနာဆစ်စီနဲ့လှုပ်ပြပါလို့နိုင်ငံတော်အစိုးရကကျွန်တော်ပြောသိချင်းတယ်အထုံလူစုဆိုတာတတ်မလို့ပိုင်းဆိုင်ရလဲပူပေါင်းပြီးတော့စေနာကြီးကြီးနဲ့ဒေါ်ရကြီးကြီးနဲ့ထားပါလှုပ်ပြပါလှုပ်မဆိုရင်ရပါတယ်ဟိုကျွန်တော်တိုင်းရင်းသားတွေလည်းအတိတ်ကာလကိုပြန်ကြည့်မယ်ဆိုရင်တော့သနတ်တန်တွေအများအားကိုအဆက်မပြတ်ဆူညံ့ညံ့ဟိုပေါက်တယ်အခုကဘယ်သူမှမဖြစ်ချင်တဲ့ဘူးထုံလူစုဆိုတာပဲတတ်မတော်ပဲကနော်ဟိုစစ်တီလည်းတိုက်ရင်ခိုက်ရင်စိတ်မရှိပါဘူးနော်ဘာကြောင့်တိုက်ရင်ခိုက်ရင်ဆက်စီမဆွဒီဆွေရောင်ကြောင်မှာဖြစ်တဲ့เนาะဟိုမသိတယ်ဟိုရေပင်လေထဲမှာเนาะဟိုကွင်းပင်လေထဲမှာဖြစ်နေတဲ့အချိန်မှာတကယ်တိုက်ရင်ခိုက်ရင်ဆင့်မယ်ဆိုလို့ရှိရင်သူဟိုညိုချတဲ့သူတတ်မှတွေနဲ့เนาะသူဒီတိုင်းလောက်ခံတဆက်က16ဆနစ်နဲ့ဆိုလို့ရှိရင်ကျွန်တော်တို့လွယ်လင်းတခုလေးချုံမုံရတယ်အဲ့ဒါကိုပြန်ဆန်းကြည့်လိုက်ပါခေါင်းဆောင်ကြီးတွေသူစစ်တီတွေကเนาะတိုက်ဆောင်ရင်တွေလည်းကြနေပြီတဖက်တိုက်ဆောင်ရင်မကြတော့မှသူရဲ့စိတ်ဓာတ်เนาะဟိုကိုနိုင်ငံသားချင်းချင်းကိုတိုင်းရင်းသားချင်းကိုချင်းတိုက်ရင်ဖြတ်ရင်တည်းမရှိဘူးလို့ကျွန်တော်တို့မြင်တာထင်တာတွေ့မြင်ရတယ်ဒါကြောင့်ဒီတိုက်ဖို့ဟိုကိစ္စကိုဦးစားမပေးဘဲနဲ့ဟိုစီတယ်မမှန်နဲ့ဟိုငင်းငင်းကိုဖော်ဆောင်ပေးဖို့နောက်ပြီးတော့အခုဆိုလို့ရှိရင်ကျွန်တော်တို့ဖယ်တယ်တွေဟိုဟိုတောင်းနေတယ်ဟိုရှင်းတဲ့အနာနဲ့တက်အောင်လုပ်ပြပေါ့ဗျာနော်ဖယ်တယ်ဆိုတာနော်အခုမှပေါ်လာတာမဟုတ်ဘူးလက်နဲ့ကိုင်းနော်လူတစုတော်၎င်းတိုင်းသား
เล่นกันเพื่อที่จะพิเศษว่าต้องสู้ดีนี่ดีเช่นที่เพื่อสุดาทิ้งทำมีนาพิลาเดเนาะแต่เพื่อเราไม่เป็นไรเอาตัวไม่สู้ลุ้นลุ้นเองเนาะบลูมาหูยิ่งยิ่งยาวยาวไม่ใช่วุ้นสุดาจนเราไม่ว่าที่เดียวมีตัวนี้อะไรแต่เจ้าเพื่อเราเลยโอ้ดีโอ้เสียนาซีซีเนี่ยเป็นไปบ้างลูกไปบ้างเนาะคุณนาตายนาตอนเนี่ยดันลูกคุยรู้กูแบบจะทำกูรู้ไปไล่ไม่สู้ลุ้นเช่นเชื่อเลยลุ้นลุ้นเลย เนาะบ้าเสียมันวันนี้บ้าทำไมพ่อจำรู้ภาษาเล่มกงมันก็เล่นเพียงโอ้ยามแม่ลูกบ้าดีลูกโอ้เสียนาท้าวีดอกลูกอะไรบ้าแล้วส่วนตัวเนี่ยโอ้สมัยวันสมัยงานเลยตัวโอ้โอ้เลยก้อนเนี่ยก็พิลีดีโอ้เต็มว่าเป็นว่าบ้าโอเคมีมาในงานมามีคนเนี่ยดีจะชัดใจนะอารมณ์วะเนาะกิจมีอะไรบ้างวะเนาะตัวบ้ามาสกับเบลจินเลยดีเนี่ยเนี่ยจุดนั้นเบลจินนะก็แล้วสิยาวสินี่เนี่ยเชียงอ่ะวันเลยจุดนั้นรู้ยืนตัวเนี่ยอะ โอ้ยูดาพิเศษมูโอ้พี่ว่ามันสิบูแล้วเชิงใจดอกสีเดแต่เมื่อยูดามูมันสิบูแต่เจ้าจุนนรุปีรูปีดานเองตรีวูเนี่ยจีจีเนี่ยเนาะโอ้ยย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 
ဘလို့ပဲဖြစ်ဖြစ်နော်ဟိုကိုပီလူတွေအတွက်ကိုမျိုးသားအတွက်နော်အမှန်တကယ်စေတနာရှိမှဆိုရင်ဟိုမိဘချောင်းတို့မှပဲမနေပါနဲ့အိမ်မော်မော်ပဲမနေပါနဲ့နော်လိုအပ်ရင်ဟိုဒီအစိုးရယုံဖြစ်ဖြစ်ဒီလမ်းမပေါ်ဖြစ်ဖြစ်ဒါဟိုနှလုံးရင်နဲ့ဟိုတိုက်ဖို့တော့လူပါတယ်လို့မှာကြားသိချင်တယ်ဟုတ်ကဲ့နောက်ဆုံးအနေနဲ့ဒီတစ်ခေါက်သတင်းစာစီးလင်းမှုအောင်ပေါ့နော်ကျွန်တော်မေးတာမပါသိကြပါဖြစ်ကြားချင်တာရှိပါလဲအဲကျွန်တော်ပြောသိချင်တာအထူးသဖြင့်ပေါ့လေကျွန်တော်တို့ဒီလက်လက်ကင်တဲ့ဟိုတော်လိုင်းသမားတွေပေါ့နော်တော်လိုင်းရောဟန်ဆောင်မလုပ်ကြပါနဲ့နော်တော်လိုင်းရေလို့ခေါ်ပြီးတော်လိုင်းရေလို့သုံးပြီးဆိုလို့ရှိရင်နော်ကိုယ့်ရဲ့မျိုးသားအလံအောက်မှာဘာတွေဂတိကိုတွေပေးရလဲဘာတွေသစ္စာဆိုရလဲနော်ကိုယ့်ရဲ့မျိုးသားအလံအောက်မှာဟိုသစ္စာဆိုတဲ့အတိုင်းနော်ဟိုတော်လိုင်းရေကိုစိတ်ရောကိုယ်ပါအာလုပ်ပါနော်ငါတော်လိုင်းရေဆိုပြီးတော့ဟန်ဆောင်တဲ့တော်လိုင်းရေကိုမလုပ်ကြပါနဲ့လို့မှာကြားသိချင်တယ်